နမ်ခမျိုးမှာပုဂ္ဂလိကဆေးရုံစေခန့်တွေကို PSLF TNR ရဲ့အုပ်ချုပ်ရေးဌာနကသက်တမ်းကုန်စေဝါနဲ့ခွင့်ပြုချက်မရှိတဲ့စေဝါတွေကိုစစ်ဆေးတဲ့သတင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။တန်ပီတမဟာတစ်စစ်ဒေတာမန်အောင်ခရိုင်နမ်ခမျိုးမှာရှိတဲ့ပုဂ္ဂလိကဆေးရုံစေခန့်နဲ့ဆေးဆိုင်တွေကိုသက်တမ်းကုန်စေဝါအသုံးပြုခြင်းခွင့်ပြုချက်မရှိတဲ့စေဝါများသုံးစွဲခြင်းရောင်းဝယ်ခြင်းရှိမရှိစားရတွေကိုစစ်ဆေးမှုပြုလုပ်တာပဲဖြစ်ပါတယ်။ဒါအပြင်ဆေးရုံစေခန့်ထဲကျွမ်းကျင်ဝန်ထမ်းများလုံလောက်မှုအခြေအနေနဲ့ကုသနိုင်တဲ့ကျွမ်းကျင်ဆရာဝန်များအခြေအနေနဲ့ဆေးရုံဆေးခန်းဆေးဆိုင်အတွင်းတုံးဆွဲပြီးသားဆေးဝါးအခွန်အမှိုက်မှာစွန့်ပစ်တဲ့စနစ်ကိုပါစစ်ဆေးတာဖြစ်ပါတယ်။လုပ်ငန်းစဉ်ကိုဇွန်လ6ရက်နေ့ကစတင်ပြီး PSLRT နဲ့အုပ်ချုပ်ရေးဌာနဖြစ်တဲ့တရားဥပဒေစိုးမိုးရေးတပ်ဖွဲ့စီပင်တရားရေးအဖွဲ့နဲ့ဆေးဝါးကျွမ်းကျင် CDM ကျန်းမာရေးဝန်ထမ်းတို့ပူးပေါင်းလှုပ်ဆောင်တာပဲဖြစ်ပါတယ်။ဒါပထမဆုံးအကြိမ်စစ်ဆေးမှုအဖြစ်သတိပေးတဲ့သဘောထားဖြစ်ပြီးအပြစ်ပေးအရေးယူမှုတွေလည်းမပြုလုပ်သေးပါဘူး။နောက်နောက်တတ်မှတ်ချက်စံချိန်စံညွန့်တွေနဲ့မကိုက်ညီတဲ့ပုဂ္ဂလိကဆေးရုံစေခန်းများရှိလာပါကလုပ်ငန်းခွင်လိုင်စင်ကိုရုတ်သိမ်းမှာဖြစ်ပြီးအရေးယူမှုတွေလည်းပြုလုပ်သွားမှာဖြစ်ပါတယ်။